အရှင်ဘုရားအရှင်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်တန္တရာဝဆင်းရဲမှတန္တရာဝဆင်းရဲမှလွမြောက်၍လွမြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုပါရာချင်းမျက်မှောက်ပြုပါရာချင်းအကျိုးငါအကျိုးငါဘုရားတရားဘုရားတရားတန်ခါတိဟုသောတန်ခါတိဟုသောတဏှာမြတ်သုံးပါးနှင့်တဏှာမြတ်သုံးပါးနှင့်အင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောသီလတော်မြတ်သီလတော်မြတ်သိက္ခာပုဒ္ဓကိုသိက္ခာပုဒ္ဓကိုကျင့်သုံးခံယူကျင့်သုံးခံယူတောက်တည်ပါ၏တောက်တည်ပါ၏အရှင်ဘုရားအရှင်ဘုရားအပမတိနတံပါတိတာအမဘန္ဒီပါအရှင်ဘုရားမိမိတို့ရဲ့ကျမ်းသာသောဣရိယာပုညံနဲ့တရားများလာကြနိုင်ပါပြီ။ဒီနေ့ပေါင်းတော်မြေစင်ဒီတမထဝိပဿနာကျင့်စဉ်များတဲ့ကအာနာပါနတတိယနေ့သင်္ကန်းစာများသင်ကြားပေးမှာဖြစ်ပါတယ်။တတိမြေယပထမတုမရှိတုတိတုံးချက်တိမာတတိယစာမငင်းစီပြီးဆိုပြီးအနာပါဏအစဉ်လေးသင်ရှိတဲ့ထဲကဒီနေ့မိမိတို့ရှိမှတ်ပွားများအထောက်ရမှာကတော့သုံးချက်တိမာတတိယဆိုတဲ့အနာပါဏတတိယနည်းပဲဖြစ်ပါလေ။ဒါပြင်ဒီအနာပါဏတတိယနည်းကိုဘယ်လိုရှိမှတ်ပွားများအထောက်ပလဲလို့ဆိုလို့ရှိရင်ပထမအဆုံးအနာပါဏတတိယနည်းရှင်ဘပေါ်များအထုတ်လို့တဲ့ယောဂီပုဂ္ဂိုလ်မတ္တာယမံကတော့ဂေတိအစရှင်ဝအလေတင်ပါအစုံတင်ပါအစရှင်ဝအလေဂေတိအစုံဒီလိုတဆုံးမှတ်ပါမယ်။နောက်အထက်ငါးတောင်အစရှင်ဝအလေအောင်ငါးတောင်အစုံအောင်ငါးတောင်အစရှင်ဝအလေအထက်ငါးတောင်ဆိုဒီလိုနောက်တက်တဆုံးမှတ်ပါမယ်။နောက်အထက်10တောင်အစရှင်ဝအလေအောက်10တောင်အစုံအောက်10တောင်အစရှင်ဝအလေအထက်10တောင်အစုံအထက်50တောင်အစရှင်ဝအလေအောက်50တောင်အစုံအောက်50တောင်အစရှင်ဝအလေအထက်50တောင်အစုံအထက်တရားတောင်အစရှင်ဝအလေအောက်တရားတောင်အစုံအောက်တရားတောင်အစရှင်ဝအလေအထက်တရားတောင်အစုံအထက်900တောင်အစရှင်ဝအလေအောက်900တောင်အစုံအောက်900တောင်အစရှင်ဝအလေအထက်900တောင်အစုံအားရပြီးတော့အထက်1000အစရှင်ဝအလေအောက်1000အစုံအောက်1000အစရှင်ဝအလေအထက်တထောင်အစုံအထက်9000တောင်အစရှင်ဝအလေအောက်9000တောင်အစုံအောက်9000တောင်အစရှင်ဝအလေအထက်9000တောင်အစုံအထက်1000တောင်အစရှင်ဝအလေအောက်1000အစုံအောက်1000တောင်အစရှင်ဝအလေအထက်1000အစုံအထက်ဘဝဲအစရှင်ဝအလေအောက်အာကာသအစုံအောက်အာကာသအစရှင်ဝအလေအထက်ဘဝအစုံဒီလိုလေးမှတ်သားထားဖို့လိုအပ်ပါတယ်ဒါလေးရတော့တရားကျင့်ရမှာပါအဲ့ဒါလေးရရှိသွားပြီဆိုမှလက်တွေ့သင်ခန်းစာလောက်ကြရမှာဖြစ်ပါတယ်အဲ့ဒီပုံစံတိုင်းလုပ်ရမှာဖြစ်ပါတယ်ဒါပြင်ဘယ်လိုပုံစံမျိုးလုပ်မလဲလို့ဆိုလို့ရှိရင်သုံးချက်တိလုံးမယ်ယောဂီပုဂ္ဂိုလ်ဟာကျေဥစွာဝါယဝမတ်မှတ်ရမှာဖြစ်ပါတယ်ဝါယဝမတ်မှတ်လို့မဟုတ်အလင်းနမိတ်လာပြီလို့ဆိုလို့ရှိရင်ကိုယ့်ရဲ့နမိတ်ကိုကောင်းပေါ်သို့တင်ရမှာဖြစ်ပါတယ်နမိတ်ကိုကောင်းပေါ်တင်ဆိုတာကိုယ့်ရဲ့စိတ်ကလေးကိုငယ်ထိတ်ကိုအာယုံပြုရမှာဖြစ်ပါတယ်အာယုံပြုလိုက်တာနဲ့တပြိုင်တည်းနမိတ်ငယ်ထိတ်လေးပေါ်မှာနမိတ်လေးကရောက်သွားပြီအဲ့ဒီငယ်တိတ်ကိုဖောက်လိုက်ပါအတွန်းလေးကစိတ်နဲ့ဖောက်ရမှာပါအတွန်းလေးကနေသွားမှာဖြစ်ပါတယ်ပုံလေးကိုကြည့်ထားဖို့လိုအပ်ပါတယ်ငယ်တိတ်ကိုဖောက်အောက်ကိုဖြည်းဖြည်းချင်းလေးစင်အောက်ကိုဖြည်းဖြည်းချင်းလေးစင်
င်းသွားပြီရှင်ဝါရောက်ရင်ခဏနားပါနားပြီးသွားပြီဆိုရင်စိတ်ကိုလွတ်ချလိုက်တော့တင်ပါအစိုးတင်ပါအနေနဲ့နမိတ်ကြီးထွက်သွားတဲ့ဘောတရားမျိုးလည်းပဲဒါတွေ့နိုင်တယ်အဲ့တော့နမိတ်ရောက်တဲ့နေရာမှာငယ်ထိရောက်တဲ့ဆိုရင်ငယ်ထိဟာဒါအကြီးမားသွားတာလည်းဖြစ်ဖြစ်ပဲအတော့ကတိသာတွေတွေ့ရမြင်ရတာလည်းပဲဖြစ်ဖြစ်ပဲတင်ပါဆုံးဆိုပြီးတော့စိတ်ကိုလွတ်ချလိုက်တဲ့အခါမှာတင်ပါနေတော့မှနမိတ်ထွက်သွားတဲ့ပုံစံမျိုးလည်းပဲတွေ့ရင်တွေ့နိုင်တာပါပဲပေါ့နော်တင်ပါဆုံးလို့စိတ်ကိုလွတ်ချပြီးတော့အကူပြန်တက်ပါမယ်တင်ပါအစတင်ပါနေဖောက်လာမယ်ဖောက်ပြီးတော့အထက်တက်လာမယ်ဖောက်ပြီးတော့အထက်ကိုတက်တက်ပြီးတော့ပြီးဆိုလို့ရှိရင်ရှင်ဝါရှင်ခဏနားလိုက်ပါရှင်ဝါရောက်ရင်ခဏနားပါရှင်ဝါခဏနားပြီးတော့ပြီဆိုလို့ချင်ရင်ငယ်တဲ့အစုံငယ်တဲ့မှာစိတ်ကလေးကိုထားထားလိုက်တော့ငယ်တဲ့စိတ်ကလေးငယ်တဲ့မှာစိတ်ကလေးထားထားပါမယ်ငယ်တဲ့အစုံငယ်တဲ့ရောက်သွားပြီလို့ဆိုလို့ရှိရင်တစင်တက်ပါမယ်အတန်9တောင်အစကိုယ့်ရဲ့စိတ်ကိုအထက်9တောင်သို့အာယုံပြုလိုက်ပါ။နမိတ်ဟာအထက်9တောင်သို့ရောက်ရှိသွားမှာပဲဖြစ်ပါတယ်။အထက်9တောင်ရောက်သွားပြီဆိုလို့ရှိရင်အောက်ကိုဖြည်းဖြည်းချင်းလေးဆင်းဖြည်းဖြည်းချင်းလေးဆင်းအထက်ကိုပေါက်။အထက်ကိုပေါက်ပြီးသွားပြီဆိုအောက်ကိုဆင်းလာမယ်။အောက်ကိုဆင်းလာမယ်။ပြန်ဝရောက်ရင်ခဏနာနာပြီးသွားပြီဆိုရင်တင်ပါနေပေါက်တက်သွားပြီးတော့အောက်9တောင်အစုံ။အောင်9တောင်အနေမှာအထက်ကိုတက်လာပြီတင်ပါကိုဖောက်ပြန်ဝရောက်ရင်ခဏနားပါမယ်နားပြီးသွားပြီလို့ဆိုလို့ရှိရင်ငယ်ထိတ်ကနေဖောက်တက်သွားပြီးတော့မှအထက်9တောင်အစိုးအထက်9တောင်မှာပြန်ဆုံးထားပါမယ်အထက်9တောင်အနေမှာတဆင်အောက်ကိုပြည့်ပြည့်ချင်းလေးဆင်းလာပြီအောက်ကိုပြည့်ပြည့်ချင်းလေးဆင်းပါမယ်တင်ပြီးသွားပြီလို့ဆိုလို့ရှိရင်ငယ်ထိတ်ကိုဖောက်ဖောက်ပြီးသွားပြီဆိုလို့ရှိရင်ရှင်ဝါမှာခဏနားလိုက်ပါနားပြီးသွားပြီဆိုရင်တင်ပါနေဖောက်ဝင်သွားပြီးတော့အောက်ဆယ်တောင်အစိုးအောက်ဆယ်တောင်အနေမှာတစ်ဆင့်အထက်ကိုတက်လာပြီတင်ပါကိုဖောက်ဖောက်ပြီးသွားပြီဆိုရင်ရဝါမှာခဏနားနားပြီးသွားပြီဆိုရင်ငယ်ထိတ်ကနေစိတ်နဲ့ဖောက်ထွက်သွားပြီးတော့မှအထက်စေတောင်အစုံစေတောင်မှာစိတ်ကလေးကိုထားထားမယ်စေတောင်လောက်ပြီးသွားပြီဆိုရင်နောက်တစ်ဆင့်တက်မယ်အထက်50တောင်အစစိတ်ကို50ကိုအာယုံပြုလိုက်ပါစိတ်ကို50ကိုအာယုံပြုလိုက်တာနဲ့နမိတ်လည်းပဲရောက်သွားပြီးတော့မှအထက်50တလျှောက်လင်းထိန်နေတာမျိုးတွေ့နိုင်မြင်နိုင်ပါတယ်အထက်50အမှတစ်ဆင့်အောက်ကိုပြပြချင်းလေးဆင်းလာမယ်ငယ်တဲ့ကိုဖောက်ပါနေတဲ့ကိုပေါက်ပြီးသွားပြီဆိုရင်ရင်ဝရောက်ရင်ခဏနားပါမယ်။နားပြီးသွားပြီလို့ဆိုလို့ရှိရင်အောက်ကိုစိတ်ကိုလွှတ်ချလိုက်မယ်။အောက်50တောင်အစုံစိတ်ကိုတဆုံးပဲလွှတ်ချပြလိုက်တော့ပါ။အောက်9တောင်50အနေမှာတစ်ဆင့်တက်လာမယ်။တင်ပါကိုပေါက်ရင်ဝရောက်ရင်ခဏနားလိုက်။နားပြီးသွားပြီဆိုရင်အထက်ကိုတက်ပါမယ်။အထက်ကိုတက်မေတ္တာကိုပေါက်တက်သွားပြီးတော့အထက်50တောင်အစုံ50ပြီးတော့100လောက်ပါ100ပြီးတော့500လောက်ပါ500လောက်ပြီးတော့ပြီဆိုလို့ရှိရင်ခဏနားပါမယ်ဘာလို့နားခိုင်းတာလဲလို့ဆိုလို့ရှိရင်အောက်မှာဘောဂဝတိနဂါပြီနဲ့ငရဲပြီတို့ကိုပုံပြောဖို့ရအတွက်ခဏနားရမှာပါအဲ့တော့နားတဲ့ခိုက်တံမှာမေတ္တာပို့ခွန်တောင်းပါမယ်ဘောဂဝတိနဂါပြီနဲ့ရှိချကုန်တော့နဂါပေါင်းတို့ဒီ၎င်းမြေပြည်၌ရှိကြကုန်သောယမမင်းနှင့်တကွာမြေသူမြေသားယထေအပေါင်းတို့ဒီ၎င်းချမ်းသာကြပါစေချမ်းသာကြပါစေယနေ့ကျွန်တို့သည်ဤနေရာဤဌာနဤဘုရားကိုလာရောက်၍ပူဇော်မိဖြစ်ပါသည်ဘာမှမနှောက်ယှက်ပါဘူးပူဇော်ယုံတက်တက်ပါပူဇော်ခွန်ပြုပါလို့မေတ္တာပို့ခွန်တောင်းပါမေတ္တာပို့ခွန်တောင်းပြီးတော့ပြီလို့ဆိုလို့ရှိရင်ဝါယဝမတ်မှတ်ပါမယ်ဝါယဝမမလုံးမအလင်းနမိတ်လာပြီလို့ဆိုလို့ရှိရင်ခုန900ပြီးတဲ့နောက်1000ကနေပြန်စားမယ်အထက်1000အစားစိတ်ကို1000သို့ပို့လို့လိုက်ပါ1000မှာ
နမေရောက်တော်လိမ့်မယ်တထောင်ကနေအောက်ကိုပြပြချင်းလေးဆင်းလာခဲ့ငယ်သေးကိုဖောက်ကျင်းဝမှာခဏနာပါနာပြီးတော့ပြီးဆိုရင်တင်မကနေပေါက်တွေ့တော်ပြီးတော့အောက်တထောင်အစိုးအောက်တထောင်ကိုစိတ်ကိုလွတ်ချလိုက်တော့အောက်တထောင်ကနေတက်ကိုတက်လာမယ်တင်မကိုဖောက်ကျင်းဝမှာခဏနာနာပြီးတော့ပြီးလို့ဆိုလို့ရှိရင်ငယ်သေးကိုပေါက်တွေ့တော်ပြီးတော့အထက်တထောင်အစိုး အတဲတထောင်အနေမှာတစင်တက်ကိုတက်ပါမယ်အတဲ့9000တောင်အစ9000အမှာတစင်အောက်ကိုပြပြချင်းလေးဆင်းလာမယ်ငယ်တိတ်ကိုဖောက်ချင်းဝခဏနာနာပြီးတော့ပြီးဆိုရင်အောက်9000တောင်အစောအောက်9000ကိုစိတ်ကိုလွတ်ချလိုက်တော့အောက်9000မှာနမိတ်ရောက်သွားတယ်လို့ခံစားရတယ်အဲ့ဒီရောက်သွားပြီးဆိုမှဖျားဖူးပါမယ်ပေါကဝီဒီနဂါပြူကိုလည်း ဖို့မှာပဲဆိုပြီးတော့ဆင်းရွက်လိုက်ပါဘောကတော်ဝတိနဂါပြီရောက်သွားပါလိမ့်မယ်အဲ့ဒီမှာဆွေတော့ပူကေရပါမယ်ဆွေတော့ပဲပုံမှန်တင်ထားတာလည်းပဲရွေးစားရှိတာလေးဆိုတာကြည့်ခဲ့ပါကြည့်ပြီးတော့ပြီးလို့ဆိုလို့ရှိရင်တော့အမြတမ်းပြီးဝီရပါမယ်အမြတမ်းပြီးဝီပြီးမှဆက်လက်ပြီးတော့ငရေပြီတို့လေ့လာရေးဆင်းခဲ့ပါအမှန်ငရေ သူငရဲ့သားတွေခံစားနေရတာတွေတွေ့ရမြင်ရလိမ့်မယ်အဲ့ဒါတွေကြီးခဲ့ပါကိုကကြောက်တတ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့ကိုယ်စိတ်နဲ့ခန္ဓာရင်ရှိတဲ့ပမာဏလောက်ကိုသာလင်ပြပါတို့ဒီလိုလေးအာရုံညွတ်ပြီးတော့ဖုံးမယ်ဆိုရင်လေဖုလို့ရပါသေးပေါ့နော်ငရဲ့ပြီဒါကြည့်ခဲ့ရမှာဖြစ်ပါတယ်ဖုပြီးတော့ပြီးဆိုရင်တော့အမြတမ်းပြီဝီပြီးတော့ပြီဆိုလို့ရှိရင်တော့အထက်1000အစာ ရှင်ဝအလေအောက်တထောင်အစုံပြီးရင်အထက်ဘဝအစရှင်ဝအလေအောက်အာကာသအစုံဆက်လက်ပြီးတော့လုပ်ရပါပါအဲ့ဒါလို့လုပ်တဲ့အကံပါရှင်ဝအလေဆိုတဲ့နေရာပါကျမ်းမာရေးမကောင်းတဲ့နေရာကိုအလေထားပြီးတော့လုပ်ခဲ့ပါအဲ့တော့ဆိုကြပါစို့အထက်9000ဆရှင်ဝအလေအောက်9000ဆိုတဲ့နေရာပါအထက်9000ဆကျမ်းမာရေးမကောင်းတဲ့နေရာပါအလေ ကျမကြီးမကောင်းတဲ့နေရာရောက်လာပြီဆိုရင်ခဏနာအဲ့တော့နမိတ်နဲ့ကြည်ချင်းဝင်တော့နမိတ်နဲ့ကြည်ချင်းဝင်တော့ပြီးသွားပြီလို့ဆိုလို့မှအောက်ကိုဆင်းပါအောက်ကနေတက်ကိုတက်တဲ့အခါမှာလည်းပဲထုံဒီလက်ကောင်းပဲပေါ့နော်ကျမကြီးမကောင်းတဲ့နေရာအဆုံမကောင်းမှုဆိုအဆုံနှလုံးမကောင်းမှုဆိုရင်နှလုံးအသေးမကောင်းမှုဆိုရင်အသေးအဲ့တော့အဲ့နေရာလေးကိုစိတ်နဲ့ကြည်ချင်းဝင်တော့ပြီးမှအထက်သူတက်ပါ အဲ့တော့ကျမကြီးမကောင်းတဲ့နေရာကိုအလေထားပြီးတော့လုပ်ခဲ့ပါအဲ့တော့အာနာပါနာတတိယနေဆိုတာကခန္ဓာကိုယ်လေးကိုအလင်းနမိတ်ထည့်ပြီးတော့ယောဂပြားတွေကိုစားတဲ့နေစနစ်ဖြစ်ပါတယ်ဒါကြောင့်ကိုယ့်ရဲ့ယောဂပြားတွေကိုအလင်းနမိတ်နဲ့ပြင်ပြီးတော့ဒါစိတ်ကူလို့ရပါတယ်ဒါကြောင့်ဒီနေ့အာနာပါနာတတိယနေကိုဆက်လက်ပြီးတော့ကြိုးစားပွားများအထောက်ပါလို့ပြောကြရင်တရားနေကုန်ချောပါခင်ဗျာ